ဒီပုံစံတိုင်းနဲ့ဆက်သွားရင်တော့ကျွန်တော်တို့နိုင်ငံတရုတ်နိုင်ငံကျုံဖြစ်တော့မှာသိကြပါတယ်။ဘာလို့လဲဆိုတော့အခုကျွန်တော်တို့နယ်စပ်တစ်လျှောက်မှာနော်တရုတ်နိုင်ငံခြံစည်းကြော်ခတ်တဲ့အကြောင်းလေးတော်တော်များပြောလာပြီ။ဘောမတွေကအဆက်ပြောလာပြီ။အဲ့ဒါဆိုတော့ဒီလိုမျိုးတရုတ်ကျုံမဖြစ်ဖို့ရအတွက်ကဘယ်သူမှတာဝန်ရှိနေရတယ်။ကျွန်တော်တော်လိုင်းရေးဘတ်တော်သားတွေမှာတာဝန်ရှိရလား။ဒါမှမဟုတ်အဲ့နယ်စပ်စီးမှာရှိနေတဲ့တိုင်းရင်းသားအဖွဲ့တွေမှာတာဝန်ရှိရလား။ဦးလေးကြီးခဏပြန်ကြည့်အောင်ဒါမှမဟုတ်ရိုးချစ်ဆိုတဲ့မပါတာတွေမှာတာဝန်ရှိရလားအမှန်တော့အားလုံးမှာတာဝန်ရှိနေတာနော်ကျွန်တော်တို့ကဒီကိစ္စကိုပူးပေါင်းပြီးတော့မဆောင်ရွက်ဘူးဆိုရင်တော့တေချာပေါက်ဒီအတိုင်းနဲ့ဆက်သွားနော်တရုတ်ကလည်းသူ့ဟာသူကျွန်တော်တို့နိုင်ငံကိုဂုတ်သွေးဆုပ်เสียရှိတာကိုစက်တိုက်ဆုပ်တယ်မအားလားကလည်းသူအာဏာမြဲမှုလုပ်เสียရှိတာကိုဆက်လုပ်နေတယ်အဲ့တော့ကျွန်တော်တို့တော်လိုင်းဘက်ကကြတော့တော်လိုင်းနိုင်မှာဒါတွေတားဆီးလို့ရမှာနော်တော်လိုင်းနဲ့မဆိုင်ပါဘူးလို့ပြောတဲ့မဆိုင်မဲ့နေတဲ့လူတွေပေါ့လေဂျားနေတွေနော်ကျွန်တော်တို့ကရိုးသားဖြူစင်းတဲ့ပြည်သူတွေပါလို့ပြောတဲ့လူတွေကွန်မြူနတီပြကြီးမှာပြောနေတဲ့လူတွေပေါ့ဗျာအေးခမားတို့လေလဲချိန်ကြရင်အဲ့ဒါဆိုင်လာတော့မှာနော်တရုတ်ကအဲ့ချန်စီကိုခတ်တဲ့ကိစ္စတွေမကဘူးနော်နောက်ထပ်အခုမြစ်စုံကိစ္စတွေလည်းသူလှုပ်လာတော့မှာတောက်လျှောက်ဟိုရခိုင်တီးပေါက်မဲ့ပိုးလမ်းမကြီးလည်းလှုပ်မအားလာနဲ့ပေါင်းနေတယ်များတော့ကျွန်တော်တို့နိုင်ငံကတရုတ်နိုင်ငံရဲ့နော်ဂုတ်သွေးစုပ်ကျုံပြီးချင်းကျင်းတီပေါက်ခံရတော့မှာအဲ့ဒီတော့ကျွန်တော်ပြောချင်တာအမှန်တိုင်းဆိုရင်ကျွန်တော်ကအရှိတွေကိုကျွန်တော်ပြောတတ်တဲ့လူရင်တော့ဆိုရင်နော်အမှန်ကိုကျွန်တော်ရမ်းပြောတာဒါပေမဲ့ဒီအချိန်မှာပြောလို့မရတော့ဘာဖြစ်လို့လဲဆိုတော့အမှန်တိုင်းပြောလို့ရှိရင်လည်းမကြိုက်ကြဘူးလူတွေကနော်အမှန်တရားနတ်ခါပြီးသွားရင်အခုချိန်မှာမင်းဘာမှားနေလဲမင်းမှားနေတယ်ဘယ်သူမှားနေတယ်အဲ့လိုပြောရင်လည်းသူတို့ရဲ့နောက်ခံအပေးတဲ့လူတွေကတခါနော်မြင်မကြည့်တာခံရတယ်အဲ့တော့ကျွန်တော်တို့ကဒီချိန်မှာဘာလုပ်မှာလဲအားလုံးဟာကျွန်တော်တို့ညီညွတ်မှုတည်ဆောက်အောင်ပါနော်အရင်တော့ကျွန်တော်တို့အဖိုးပိုကျိုးအောင်ဆန်းလုပ်ခဲ့တယ်လို့မျိုးနော်နေအချက်ကိုတိုက်ဖို့အတွက်ကျွန်တော်တို့ဖက်စစ်ကိုသူခေါ်လာတယ်နော်ဖက်စစ်ကတိုက်ပြောတဲ့အချိန်မှာပြန်ပြီးမထွက်သွားလို့နော်ဂုတ်သွေးဆုပ်လို့တခါရန်သူဖြစ်တဲ့နေချက်နဲ့ပြန်ပေါင်းပြီးပြန်တိုက်ရတယ်ကျွန်တော်တို့အခုကကျွန်တော်တို့ကလည်းအဲ့ပုံစံကိုလိုက်ရမှာအခုကျွန်တော်တို့ဘယ်သူနဲ့မတူညီနေဘူးလေနော်အခုကဖြစ်နေတာအဓိကတော့ကိုချင်းချင်းဖြစ်နေတာပူဆိုးတယ်နော်ကိုချင်းချင်းဖြစ်လို့အခုတေးကြတယ်ဖလန်းပြန်ပေးလိုက်ရတာလေကိုချင်းချင်းဖြစ်လို့နော်ပြီးသွားရင်အခုမန္တလေးနယ်မြေမှာအစတော့ပီဒီအက်စိုးမိုးနယ်မြေဖြစ်ခဲ့တဲ့နေရာတွေပြန်ပေးလိုက်ရတာလေအဲ့ဒါလည်းချင်းချင်းဖြစ်လို့တေးကြရအဲ့ဒါခင်ဗျားတို့ရင်းလို့မရအဲ့ဒါဆိုတော့ကျွန်တော်တို့ကဒီအချိန်မှာအားလုံးညီညီညွတ်ညွတ်နဲ့လုံမှတာနော်နေမှတာကျွန်တော်တို့တရုတ်ကြုံကလွတ်လိုက်မယ်နော်တခြားနိုင်ငံတွေလာတာမလာတာဝင်တာမဝင်တာအဲ့ဒါနောက်ကိစ္စကျွန်တော်တို့လက်တွေ့လှုပ်ရှားရှိတာတွေကိုကျွန်တော်တို့လုံမှတာနော်ကျွန်တော်တို့တရုတ်ကြုံကလွတ်မယ်အဲ့ဒါကိုခင်ဗျားတို့ခေါင်းအေးနဲ့စဉ်းစားဖို့ချိန်တန်နေပြီ